7 sense anatomy ကိုရှင်မန်းနေပြီးတော့အဲဒီတခြင်းလေးရိုက်ဖို့ရှိရဲဆိုပြီးတော့အဲလာပြောလို့ရိုက်ဖြစ်သွားတာပါမမရရပဲကိုပေါ့ရဲ့အဲမွေးနေ့အတွက်ရိုက်ပေးရဲ့ MTV ပြီးတော့ညီမမွေးနေ့နဲ့တထက်တဲ့ကြာရဲ့ကိုပေါ့ရဲ့မွေးနေ့ပေါ့နော်အဲ9ရက်နေ့မှာမမရရလေးထွက်ဖြစ်သွားတော့အဲတခြင်းလေးကအခုဟာကြတော့မော်ရယ်ကကြတော့ဟိုဝေရှိုင်းနေပေါ့နော်ဝေရှိုင်းကလည်းလူငယ်ပဲသူကလည်းပေါ့ပေါ့ပပါပဲညီမလည်းပေါ့ပပါဟိုညီမကိုသူကလိုက်ပြီးတော့ကြိုက်နေတဲ့ပုံစံလေးရိုက်ကူးထားတာချင်းလေးကအရန်အေးအေးလေးနဲ့အရန်နားထောင်လို့ကောင်းတယ် classic ပုံစံလေးနဲ့အရန်မိုက်ပါတယ်ဝေရှိုင်းနေကအရန်ဆုံး7 sense မှာ training ပြီးတော့သူလုံးနဲ့ခင်းနေပြီးတော့အခု8 training ကလူတွေကိုရှင်မခေါ်ရိုက်တာပေါ့နော်အဲပထမဆုံးစုံနာပါဝေရှိုင်းနေကအလွဲလေးကတော့သူကလည်းခွေနေဟို MTV ဆိုတာစကားပြောရတာမပေါ့လीအဲ့ဟိုရုပ်ပဲရှိရဆိုအဲစကားပြောနေတဲ့ပုံစံကိုသူတို့ကရိုက်တယ်ပေါ့နော်အဲရိုက်တယ်ဆိုပေါက်ကြရည်ပဲပြောတာနှစ်ယောက်တာဟိုချစ်ကြည်နေတဲ့ပုံမှန်နဲ့ရိုက်ရတယ်ဟိုသူကလည်းခွေလိုက်ကိုကလည်းခွေလိုက်နေအမခွေလေးပဲပြောနေကြတာအဲ့လိုမှတ်မှတ်ရရပဲအဲကားရိုက်ဖို့လည်းရှိရဲ့ MTV လေးရော commercial လေးကိုရိုက်ဖို့ရှိပါတယ်ထွင်အားပေးကြအောင်လို့ပြောချင်ပါတယ်အချင်းရင်းနဲ့ပတ်တဲ့ရင်တော့တယောက်တည်းဖြစ်နေရတော့ကြာပါပြီပေါ့နော်ဟုတ်တယောက်တည်းဖြစ်နေရကြာပါပြီ single ဖြစ်နေရကြာပါပြီတယောက်တည်းအောင်မှနေသားကြတယ်လို့ဖြစ်နေပါပြီလို့အဲကံမကောင်းအသေးခဏခဏကိုရယ်ကိုကောင်းတယ်လို့ပြန်မကောင်းကြဘူးအဓိကအဲ့ဒါအာကိုပေါ်နားလဲပေးနိုင်တယ်လို့အဓိကကတော့ညီမတို့အမှုပြန်လောက်တာဆိုတော့လေအေးနားလဲပေးဖို့ကအဓိကပဲနားလဲပေးရမယ်ပို့ပြီးတော့ view site ပေးရမယ်အဲ့ဒါလေးဆိုရပါပြီစိတ်ထားလေးကောင်းရင်တော့ရပါပြီနှစ်ယောက်ကတဘောသားမတိုက်ဆိုင်လို့လမ်းခွဲခဲ့ကြတာပုံများတယ်။တချို့ကြောက်လဲခြံခုံွားတာပေါ့မိုက်။ခြံခုံွားတာ။ခြံခုံွားဆိုတော့ထားခဲ့တာပေါ့နော်။အဲ့ကြောင့်လဲသက်ခွေတာပေါ့။အမြင်ပြောင်းလဲရတော့မရှိပါဘူး။ဟိုလူတိုင်းကတူမမတူတာနော်။တူတယောက်တည်းတူကိုယ်စိတ်နဲ့ကိုယ်ပဲရောနော်။အဲ့ဆိုတော့အဲ့လိုမျိုးတော့မရှိပါဘူး။ခြံခုံွားတာအခုခက်ခါအခုနောက်ပိုင်းကပိုတော်မှခြံခုံနေကြရဲ့ကိုယ်ပေးပတ်ဝန်းကျင်တငယ်ချင်းတွေလည်းအကုန်လုံးကြားနေရတယ်။အကုန်လုံးခြံခုံွားရဲဆိုတော့အဓိကတော့စိတ်နဲ့ပဲဆိုင်တယ်လို့ထင်တာပဲ။အမ်နောက်စိတ်နဲ့ပဲဆိုင်တယ်သူနဲ့ကိုယ်နဲ့နားလည်မှုရှိပြီးတော့တယောက်နဲ့တယောက်ကကူးဆိုင်ပေးနေရင်နားလည်ပေးနေရင်တယောက်နဲ့တယောက်မိတာထားနေရင်တရားခြံခုံချင်းစရာအကြောင်းတော့မရှိဘူး။ဒါပေမဲ့ဟိုနှစ်ယောက်လုံးဘက်ကဟိုတယောက်ဘက်ကတယောက်တည်းဘက်ကနေချစ်နေလို့လည်းမရဘူး။နှစ်ယောက်ဘက်ကနေအတူတူချစ်နေမှာပဲရမှာဆိုတော့အဲခြံခုံသွားတဲ့လူတွေအတွက်ကတော့အဲတမိုးထားတဲ့လူတယောက်ကိုဆုံးရှုံးသွားတယ်လို့ပဲထင်ပါတယ်။အဲလူတွေကဘယ်လိုပြောရမလဲ။အဲကိုယ်ချစ်တယ်လို့လားပြောလိုက်မယုံတော့ဘူး။အဲအဲ့လိုမျိုးဖြစ်သွားတော့ခြံခုံထားရခဏခဏခြံခုံခြံခုံကနွားပဲရှိတယ်လို့ခြံခုံကနွားပဲရှိတယ်။အဲ့တော့ခြံနေတိတ်မခုံကြပါနဲ့လို့ပဲပြောချင်ပါတယ်။ဒီနေ့တင်မစားပြီးစိတ်ကြမ်းမှခြံခုံကြီးကြမ်းမှခြံနဲ့ပြည့်စုံကြပါစေလို့ဆုတောင်းပေးပါရစေ။